အမေရိကန်ဂျပန်နုနယ်ဆက်ဆံရေးတုံ့ပြန်မှုဆုံးဖြတ်ခဲ့တာဟာမိမိတို့ရဲ့အချုပ်အခြာအာဏာပိုင်ရွေးချယ်မှုဖြစ်တယ်လို့ဖိလစ်ပိုင်နိုင်ငံခြားရေးဝန်ကြီးကဧပြီလ18ရက်နေ့မှာပြောကြားလိုက်ပါတယ်ဖိလစ်ပိုင်သမ္မတမာကိုဂျူနီယာနဲ့ဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှိဒါတို့ကိုဂျိုးဘိုင်ဒန်ကပြီးခဲ့တဲ့သတင်းပတ်အတွင်းဝါရှင်တန်မှာလက်ခံတွေ့ဆုံခဲ့ပြီးအဲဒီတွေ့ဆုံမှုကိုတရုတ်ကဝေဖန်ခဲ့ပြီးနောက်ဖိလစ်ပိုင်ကအခုလိုတုံ့ပြန်ခဲ့တာပါဆွေးနွေးမှုအတွင်းအဲ့ဒီသုံးနိုင်ငံကတောင်တရုတ်ပင်လယ်မှာတရုတ်ရဲ့လှုပ်ရှားမှုတွေနဲ့ပတ်သက်ပြီးများစွာစိုးရိမ်ကြောင်းဖော်ပြထားခဲ့ကြပါတယ်။မိမိတို့သုံးနိုင်ငံအုပ်စုဖွဲ့တာကအင်ဒိုပစိဖိတ်ဒေသမှာငြိမ်းချမ်းရေးနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်အောင်လှုံ့ဆော်မှာဖြစ်ပြီးချင်းချောင်းမှုတစ်ခုအနေနဲ့မမတ်ယူတင်ဘူးလို့ဖိလစ်ပိုင်နိုင်ငံခြားရေးဝန်ကြီးဌာနကပြောပါတယ်။တရုတ်ရဲ့လွန်ခဲ့တဲ့ရေပြင်ပိုင်ဆိုင်ကြောင်းပြောဆိုမှုနဲ့ရန်လိုတဲ့အပြုမှုတွေဟာဒေသတွင်းငြိမ်းချမ်းရေးနဲ့တည်ငြိမ်မှုအတွက်အန္တရာယ်ဖြစ်စေနိုင်တယ်လို့ဆိုထားသလိုသူတို့ရဲ့လုပ်ရက်တွေကြောင့်တံပြန်ခံရလိမ့်မယ်လို့ဖိလစ်ပိုင်ကဆိုထားပါတယ်ဒေသတွင်းမှာဖိလစ်ပိုင်ဂျပန်နဲ့အမေရိကန်တို့ရဲ့အုပ်စုဖွဲ့မှုကတင်းမာမှုကိုမြင့်တက်စေနိုင်ပြီးမိမိတို့အနေနဲ့ကန့်ကွက်တယ်လို့တရုတ်နိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရမော်နင်းကအသိပေးထားပါတယ်ဒါအပြင်အမေရိကန်ဟာမဟာမိတ်တွေကိုစူးစိပြီးသူ့ရဲ့ပြိုင်ဘက်တွေကိုချင်းချောက်တဲ့စစ်အေးခေတ်စိတ်ထားမျိုးဖတ်တွေ့ထားတော့ပဲလို့သူကပြောပါသေးတယ်။တောင်တရုတ်ပင်လယ်တစ်ခုလုံးဒီပါသူတို့အပိုင်ဖြစ်တယ်လို့တရုတ်ဘက်ကပြောဆိုထားတဲ့ရေပြင်မှာမနီလာနဲ့ပီကျင်းကြားတင်းမာမှုတွေဟာပြီးခဲ့တဲ့နှစ်ကစတင်မြင့်တက်လာခဲ့တာပါ။နိုင်ငံကအငင်းပွားမှုဖြစ်ရှိရင်တရားရုံးကတရုတ်ရဲ့တောင်တရုတ်ပင်လယ်တစ်ခုလုံးနီးပါးကိုပိုင်ဆိုင်တယ်လို့ပြောဆိုမှုကတရားမဝင်ဘူးလို့2016ခုနှစ်ကဆုံးဖြတ်ထားပြီးတရုတ်ကအဲ့ဒီဆုံးဖြတ်ချက်ကိုပယ်ချထားပါတယ်